ကျမတို့ရွှေကုန်းမီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ဆင်းရဲသောထိုင်းလူမျိုးများသာလမ်းမေးအစီရင်ခွင့်ပြုမယ်လို့ဘန်ကောက်မြို့တော်ဝန်ပြောကြားတဲ့သတင်းဖြစ်ပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့တော်ရှိလမ်းပေးနေရာများတွင်ဆင်းရဲနွမ်းပါတဲ့ထိုင်းလူမျိုးများသာစီရင်ချခွင့်ပြုတယ်လို့ဘန်ကောက်မြို့တော်ဝန်ကပြောကြားခဲ့ကြောင်းဘန်ကောက်ပို့သတင်းဌာနတွင်ဖော်ပြခဲ့ပါတယ်။ထိုင်းမြို့တော်စီပင်ရဲ့အစီအမင်းအသေးအရာဆင်းရဲသောထိုင်းလူမျိုးများကိုသာဘန်ကောက်တွင်လမ်းမေးအစီအသေးများအဖြစ်ခွင့်ပြုမှာဖြစ်ပြီးရှေ့ပြောင်းအလုပ်သမားများကိုအလုပ်ခန့်ခြင်းအားတားမြစ်ထားပါတယ်။စီမင်းအသေးများအရာရှေ့ပြောင်းအလုပ်သမားများလမ်းမေးစီရောက်ခွင့်ကိုတားမြစ်ထားပြီးလူသွားလမ်းများပေါ်တွင်ကျူးကျော်ဝင်ရောက်ခြင်းကိုကန့်သတ်ထားပါတယ်။ဘန်ကောက်မြို့တော်ဝန်ချာချက်စီတီဖန်ဟာစီမင်းအသေးများကိုဖော်ပြတဲ့သတိပေးချက်များအားလက်မှတ်ရထုတ်ခဲ့ပြီးတော်ဝင်ကိစ္စမှထုတ်ပြန်တဲ့အခါ၎င်းစီမင်းများမှာအသက်ဝင်မှဖြစ်တယ်လို့ဘန်ကောက်မြို့တော်အုပ်ချုပ်ရေးပိုင်းပြောရေးဆိုခွင့်ရှိသူ FKU Amara Phala ကပြောကြားပါတယ်ထိုင်းလူမျိုးသားဖြစ်ရမယ့်လမ်းမေးစီသေးတိုင်းတွင်အယောင်အကူတက်ဦးရှိရန်ခွင့်ပြုထားပြီးရောင်းချသူများဟာသက်ဆိုင်ရာပြည်သူ့ကျန်းမာရေးအာဏာပိုင်များထံမှခွင့်ပြုချက်ရယူရမှာဖြစ်တယ်လို့သိရပါဗျ။စီသေးများဟာလမ်းအကျယ်အဝန်ပုံမူတည်ပြီးလမ်းလျှောက်ရန်တိတသမာ5မီတာမှ2မီတာအကျယ်ချမ်းပြီးလမ်းသွားလမ်းလာများသွားလာနိုင်ရမယ်။ဆိုင်တစ်ခုစီရဲ့အကျယ်အဝန်ဟာ3မီတာရှိကဈေးဆိုင်များဟာလမ်းမျက်နှာပြင်နဲ့ကလေးရလူသွားလမ်းပေးဘက်တွင်သာနေရာယူရမှာဖြစ်ပြီးဘေးကင်းစီရန်အတွက်လမ်းနှင့်အနေဆုံး50 cm အကွာရှိရမှာဖြစ်တယ်လို့ဖော်ပြထားကြောင်းသိရပါရဲ့ရှင်။